TV debate ရဲ့ two season ဖြစ်တဲ့ debate academy season အခုကျွန်တော်တို့ရန်ကုန်တက္ကသိုလ်ကနေပြီးတော့မှတင်ဆက်ပေးနေတာဖြစ်ပါတယ်။အခုကျွန်တော်တို့ဆွေးနွေးနေတဲ့ခေါင်းစဉ်ကတက္ကသိုလ်ဝိညာဉ်ဖြစ်ခစ်သစ်စီဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးကြတာဖြစ်ပါတယ်။စောစောတော့ကအပြင်ကဆွေးနွေးသူတွေဆွေးနွေးသွားကြတာရှိပါတယ်။ပြီးတော့ကျွန်တော်တို့ online ကနေပြီးတော့မှမေးထားတဲ့မေးခွန်းလည်းရှိပါတယ်။ဆော့ထွတ်အောင်ဆိုတဲ့ဒီ online တုံးဆွဲသူတယောက်ကမေးထားပါတယ်။တက္ကသိုလ်တွေကိုကိုယ်ပိုင်လွတ်လပ်ခွင့်ပေးသင့်မသင့်နဲ့ပေးသင့်ရောဘယ်လောက်ထိပေးသင့်ပါသလဲတဲ့။ကိုယ်ပိုင်လွတ်လပ်ခွင့်ဆိုတာကကျောင်းဝင်ခွင့်တင်ရုံညွှန်းနှိုင်းကအစတင်တာစစ်တာအောင်တာအစအဆုံးကြောက်အုပ်ချုပ်ရေးအဖွဲ့ဖွဲ့ပြီးတော့မှ management လုပ်တာကိုဆွလို့ပါတယ်အဲ့တော့တက္ကသိုလ်တွေကိုဘယ်လောက်ထိ autonomy ခေါ်တာပေါ့နော်တက္ကသိုလ်တွေဘယ်လောက်ထိလွတ်လပ်ခွင့်ပေးတင်တယ်လဲပေါ့နော်ဒီအခြေအနေမှာကိုမင်းကအဲ့ဒါလေးဖြေလိုက်လို့ရှိရင်စောစောကအမြင်နေတယ်လေတခါတည်းပေါင်းမိသွားမယ်ကျွန်တော်ထင်ပါတယ်ဟုတ်ကဲ့ဟောသူကအခုကလွတ်လပ်ခွင့်ဆိုတဲ့နေရာမှာအဲ့လိုကိုပိုင်ပြဋ္ဌာန်းတဲ့နော်ကိုပိုင်အုပ်ချုပ်တဲ့အနေအထားတွေပေါ့တခုရှိတယ်ဗျအဲ့မှာပြဿနာကဘယ်နေရာမှာလာမလဲဆိုတော့ဘန္နာရေးပေါ့အဲ့တက္ကသိုလ်ကဟိုကိုပိုင်ဘာနာရေးရောရှိယူလာပေါ့။ဘာကြောင့်လဲဆိုတော့ကဘာမှာလွတ်လပ်ခွင့်ယူရတဲ့တက္ကသိုလ်တော်တော်များများကဟိုကိုပိုင်ဘာနာရေးနဲ့ကိုယ့်အကူတာဝန်ယူပြီးတော့လဲပတ်နေကြတာတွေရှိတယ်။ဟောနိုင်ငံတော်ကဘယ်လောက်ထိထောက်ပံ့နေရမှာလဲ။လူရဲ့သဘောကကိုပတ်စံပေးထားတဲ့အကြောင်းကိုတော့ကိုချီရလက်ရတွေပါစီခြင်းညတာဒါတော်တော်များတယ်ဗျ။အဲ့တော့အဲ့ဒီအတွက်ကကိုယ့်အကူတရားရည်တည်နိုင်မှုအတွက်ကဘယ်ကနေစရမှာလဲဆိုတော့ကျွန်တော်တို့ကအစမရှိတော့ပြဿနာတော်တော်ရှိတယ်။နမူနာတစ်ခုကြည့်ဗျာကျွန်တော်တို့တက္ကသိုလ်တွေကနေပြီးတော့စွမ်းရည်ပြတဲ့တီထွင်မှုဟိုပါပါနည်းပညာတို့ပါတို့ engineering တွေကိုပြတဲ့ပြပွဲတစ်ခုရှိတယ်။ဒါနေရာတော့ကျွန်တော်မပြောတော့ဘူးဗျ။ဒါပေမဲ့သူတို့ပြတဲ့နေရာကသူတို့ဟိုတီထွင်ထားတဲ့အရာတွေကိုပြတာစိတ်မကောင်းကြရာကစွန့်ဦးတီထွင်လုပ်ငန်းရှင်တို့ဟိုဘလို့ခေါ်ခေါ်ပေါ့ဗျာအဲ့ဒီဒေတာအမှရှိနေတဲ့စီးပွားရေးလုပ်ငန်းရှင်တွေကလာအားပေးတာမျိုးမရှိဘူးဆိုတော့သူတို့မှငွေကြေးအရာတိတ်ခက်ခဲရှိတဲ့ဆိုတဲ့အခါကျတော့အခင်းအကျင်းအစနေရာရွေးရတာအစလူတွေစိတ်ဝင်စားတဲ့နေရာမျိုးဒီမှာပြတဲ့ပစ္စည်းတွေကလည်းဟိုခလေးကစားသလိုဖြစ်သွားတော့ဗျာအမှန်တကယ်သူတို့ရဲ့တိမှုတီထွင်မှုတွေကဒီထက်ပိုတယ်ဆိုတော့မြေတောင်မြောက်ပေးမဲ့အခင်းအကျင်းမျိုးပေါ့ဗျာအဲ့တော့ကဘာကြီးမှကျတော့ကျွန်တော်တွေ့ဘူးတဲ့တက္ကသိုလ်တွေမှကျတော့ဒီတက္ကသိုလ်တွေဝင်သွားတယ်ဆိုလို့ရှိရင်ကိုဟိုလုပ်ငန်းရှင်တွေကလိုက်နေကြပြီပေါ့အခုကကျွန်တော်တို့ကလိုက်တဲ့ခါကျတော့ဟောဒီမှာမျိုးတီထွင်မှုတွေရမယ်ဆိုပြီးတော့ဘန်းလေးနဲ့လိုက်ပြီးလှည့်နေရသလိုဖြစ်နေတယ်ဒါမှမဟုတ်ကျွန်တော်တို့စီကလုပ်ငန်းရှင်ဆိုတဲ့လူတွေပတ်စံရှိတဲ့အများစုကစိတ်ဝင်စားဘူးပြီသူတို့စိတ်ဝင်စားတာဒါမျိုးမဟုတ်ဘူးရင်းနှီးမြှုပ်နှံရမယ့်နေရာမျိုးမှာစိတ်ဝင်စားဘူးသူတို့ပါမစ်ဆိုတာမျိုးပဲစိတ်ဝင်စားကြတယ်ဗျနိုင်ငံခြားဘာသွင်းဘာကြောင်းမယ်ဒီကဟာဘလို့ရောက်မယ်ဒါပဲတော်တော်များများဖြစ်တယ်ဗျဟုတ်ကဲ့ကျွန်တော်တို့ဒီထုတ်ကုန်အနေနဲ့ကိုယ့်စီမှာအစင့်စင့်ဖြတ်တန်းသွားတဲ့ကုန်ကြောကနေအချောဖြစ်တဲ့ဟာမျိုးလူသုံးကုန်တွေထုတ်မယ်ဆိုတော့ဟာမျိုးကြရင်ဆိုတော့တက္ကသိုလ်ရဲ့အစင်လာကိုမယုံတာလားမိခွန်းနေရာတော့အများကြီးထွက်လာပြီဗျာနော်အဲ့တော့စွမ်းရည်ကိုမယုံတာလားပြီးတော့ခုနပြောသလိုတက္ကသိုလ်တွေကို၌ကိုကဟိုမရောက်ဒီမရောက်ဖြစ်နေလို့လားကိုပိုင်အုပ်ချုပ်ရေးနဲ့ကိုပိုင်ပြဋ္ဌာန်းခွင့်တွေနဲ့တွားနိုင်တဲ့အနေအထားမျိုးမရောက်တာလည်းပါတယ်အဲ့တော့ခုနလိုပါပဲဘက်ပေါင်းစုံကနေပြီးတော့စဉ်းစားမယ်ဒီကိစ္စကိုတကယ်ရပ်တည်နိုင်ပြီဆိုတဲ့အနေအထားရောက်ရင်တော့လွတ်လပ်ခွင့်ဆိုတာတော့ကျွန်တော်ကတော့သဘောကျတယ်လို့ပါဟုတ်ကဲ့နောက်ပြီးတော့ကျွန်တော်ဒီမှာဂျားပြတ်တစ်ခုပေါ့ဂျားပြတ်တစ်ခုမေးလိုက်ချင်တာကကိုမျိုးခွန်းနိုင်ဆိုလို့ရှိရင်ဒီ online ကြည့်တဲ့ပြည်သက်တွေရောပြီးတော့မှတခြားပြည်သက်တွေရောနားလည်တာတော့88ရဲ့မျိုးဆက်ကောင်းဆောင်တယောက်ပေါ့ဒီနိုင်ငံရေးနဲ့ဆိုင်တဲ့မိကုံးတွေကဝင်လာလို့ပါသူကဘာပြောထားလဲဆိုတော့88ကိုတော်လန်ရေးလို့ပြောတဲ့လူနဲ့88ကိုမင်းမဲ့စရိုက်အုံကြွမှုလို့ပြောတဲ့လူကြားမှာဘယ်ဟာကအမှန်ဖြစ်ပါသလဲကောင်းပါဗျာအဲ့ဒါလည်းကျွန်တော်ဟိုအင်တာနက်သက်ပါတယ်ဆိုတော့ logi မှာအမှန်လို့ပြောကြတာကတော့ကိုယ့်ဘက်ကိုပြောကြတာပေါ့ဒါကတော့တခုတော့ရှိတယ်ဗျာတရားမှုနဲ့မတရားမှုကိုနည်းနည်းလေးကြည့်စေခြင်းလားအဲ့ဒီအချိန်မှာအခွင့်အထူးခံတာတွေရှိလားမရှိဘူးလားဖိနစ်ချုပ်ချတာတွေရှိလားမရှိဘူးလားဒါဟုတ်ပဲအဲ့တော့ခံစားရတဲ့သူတွေကတော့ပိုတိတာတာပေါ့ဗျာနင်းတက်နင်းတဲ့လူကတော့တိတ်ပဲသိမလဲသူကဒါကိုနားကြီးတယ်လို့စူပူတယ်လို့အောင်းမိမှာပေါ့နော်နောက်တစ်ခုကအခွင့်အထူးကိုယူထားတဲ့လူကตาရနေတဲ့အချိန်မှာသူတဘောကိုညမပေးခြင်းဘူးဗျာတိတ်ဆိုးတဲ့စိတ်ယောဂတစ်မျိုးလို့ကျွန်တော်ထင်တယ်ဗျာအဲ့တော့ तू ကကြံတဲ့လူတွေဆင်းရဲနေမှာငါချမ်းသာတာပေါ်ပေမပေါ့ဆိုတာမျိုးဖြစ်နေတယ်အဲ့ဒီပြဿနာတော့ကျွန်တော်တို့ဒါသဘောတူပေးလို့မရဘူးဆိုတော့အဲ့ဒီအချိန်မှာအုံကြွမှုရှိတယ်ပြန်ပြီးတော့ဆန်ရတာပေါ့ဗျာဟုတ်ကဲ့ပါခင်ဗျအဲ့တော့ကျွန်တော်ပြည်သက်ကိုပြန်ပြီးတော့မှလှည့်ပေးကြပါတယ်ဒီမိုကရေစီမှာအဖွဲ့အများကြီးအကွဲပေါ်လာတယ်ဆိုတာအရှိမဆွေးနေတာဒါပေမဲ့အဲ့ဒီအဖွဲ့ကြီးကွဲလာတာဒီမိုကရေစီနည်းရကွဲလာတာဒါမှမဟုတ်အစိုးရကွဲလာတာဆိုတာစဉ်းစားကြရတယ်ဘာလို့ဆိုတော့အခုချိန်မှာဒီအခုအစိုးရတက်လာရင်နောက်ပိုင်းမှာပဲဒီအစိုးရဒီတက္ကသိုလ်အသီးသီးမြန်မာနိုင်ငံတက္ကသိုလ်အသီးသီးမှာလိုက်ဖွဲ့ပေးတဲ့တမကတက္ကသိုလ်မှာ95ခုရှိအဲ့ဒါစိုင်းရင်အရာရှိတက္ကသိုလ်တမကတွေပြီးရင်အစိုးရဆရာတမကတွေဖွဲ့ပြီးလို့ရှိရင်နေရာတွေလိုက်ပေးရယ်ဆိုတော့အဲ့ဒါဒီမိုကရေစီလုတ်တဲ့ဒီမိုကရေစီအစိုးရလားအဲ့ဒါဒီမိုကရေစီနီးလန်းလားဒါမှမဟုတ်နိုင်ငံရေးအကျိုးစီးပွားရှိလို့လားဆိုတော့အများကြီးမေးစရာရှိတယ်ကိုမင်းကိုနိုင်ဆွေးနွေးသွားတဲ့တက္ကသိုလ်ဝိညာဉ်လို့ပြောတော့ကျွန်မဒီကျောင်းထဲမှာတွေ့တာ
autonomy မရသေးတဲ့အချိန်မှာတက်ဆိုင်ရာအုပ်ချုပ်သူအာဏာပိုင်ရှိတယ်ပြီးတဲ့အခါကျရင်ဆရာရှိတယ်ကျောင်းသားရှိတယ်ဆရာမှလည်းမြန်မာတီချာဖက်ဒရေးရှင်းရှိတယ် NNE ကဆရာတွေရှိတယ်ပြီးတဲ့အခါကျတော့ UTA ဆိုတဲ့ဆရာများအဖွဲ့ရှိတယ်ပြီးတော့လည်းကျောင်းသားမှလည်းကျောင်းသားသမက်ကအဖွဲ့စည်းတွေဟာဘကတလက်အောင်တကတလက်အောင်ဆိုပြီးတော့ကွဲနေကြတယ်အဲ့ကြတော့ဒီမှာမေးချင်တာကဆက်လက်တက်နဲ့အလက်တက်ဒီရန်ကုန်တက္ကသိုလ်ဒီဆက်လက်တက်လောက်ထားတာပဲရှိတယ်အလက်ရှင်မလုံနိုင်သေးတော့တခုရီတော့တမိုင်းဝင်ကြောင်းဖြစ်တဲ့အတွက်အဲ့ဒီပုံမှာကိုမင်းကိုတိုင်းနေနဲ့ဘလို့ပြောချင်ပါလေလို့မေးချင်ပါတယ်ကျွန်တော်ရမှာပေါင်းဖြည့်လိုက်အောင်ပေါင်းဖြည့်လိုက်ဟုတ်ကဲ့ဟုတ်ကဲ့ဟိုတော်တော်များများတချို့တွေကတော့မေးခွန်းမဟုတ်ပါဘူးတို့ယုံကြည်တာတို့မြင်တာတွေပဲဆွေးနွေးကြတာပါအဲလေပေါင်းလိုက်ရင်တော့ဒီဟိုတမကတွေရဲ့ကိစ္စအရကဲတော့တက္ကသိုလ်အသီးသီးမှာဝန်ဆောင်မှုတွေရှိတယ်ဗျတချို့ကျောင်းသားတွေကအထူးသဖြင့်ပေါ့ဗျာအဲ့ဒီဝန်ဆောင်မှုတွေအများကြီးရတဲ့တက္ကသိုလ်တွေကိုခုမှဆက်ရောက်ဘူးတဲ့လူတွေကမသိဘူးဘာတွေလုတ်ပေးနေတယ်ဆိုတာကိုနောက်ဆုံးပတ်စံချီးတာအဆပေါ့ဗျာကမ္ဘာတက္ကသိုလ်တွေမှာနော်ဘာအနေနဲ့ဆက်တာစာကြည့်တိုက်တွေနဲ့ချိတ်ဆက်တာအဲ့မှာဟယ်ပါတွေရှိတာအဆပေါ့မသိကြဘူးကျွန်တော်မန္တလေးမှာဆိုတော့အဲ့ဒီကျောင်းသားတယောက်ကခစ်ထဲမှာရောက်နေတဲ့ကျောင်းသားသူ့တက္ကသိုလ်အကြောင်းကိုသူဘလောက်သိတယ်ဆိုတာနည်းနည်းလိုတယ်လို့ကျွန်တော်အောက်မိတယ်ကျွန်တော်တက္ကသိုလ်မှာဟို၄နှစ်ရမဲ့ဘွဲကို၆နှစ်၇နှစ်လောက်ကြောင်နေတဲ့လူတယောက်ကသူ့ကြောင်နဲ့လိုက်ပို့တယ်ဗျပို့ရင်လည်း तू ကပြောတယ်အကုန်မင်း तू အကုန်ဖြစ်မဲ့မင်းကလေးအဆောင်ဆုံးရင် तू ပေါ်တော်သိသေးတယ်ဒါပေမဲ့သူ့တော့ဟိုဟာနှစ်ခုတော့မမင်းနေနဲ့ဘာနဲ့လဲဆိုတော့စာကြည့်တိုင်းနဲ့ဓမ္မယုံတော့မမင်းနေတယ်ဘယ်နှမှလည်းမသိဘူးလေ तू ကဆိုတော့ဒါတော့ तू ဘွဲရတယ်ဟုတ်ဒါပေမဲ့ကျွန်တော်တို့အဲ့ဒီတခြားလုံးက तू ကစာကြည့်တိုင်းဘယ်မှရှိမှမသိရင်တော့ဘွဲရတဲ့ဟိုပညာရေးဆိုတော့ဒါစာကြည့်တိုင်းမပါလဲရတယ်ဆိုတော့အတွေးတွေဝင်လာတာပေါ့နော်တကယ်ကြတော့လောကကြီးကဘာကြီးမှာတကယ်ဒီလိုမျိုးမရဘူးအဲ့လိုပဲစသဖြင့်ပေါ့လေအကုန်လုံးပေါ့ကိုလိုချင်တဲ့အခုသူတေသနာတွေဆိုလို့ရှိရင်ကိုအရင်တော့ကခမည်းတော်အကြောင်းအရာမျိုးကိုသူတေသနာဘသူတွေလုတ်ခဲ့လဲအနိစ္စဆုံးလုတ်ခဲ့တဲ့သူတေသနာစာတန်းကြည့်ကြလားပြီးတော့ခတ်ဝေးဝေးရဟာကြည့်ကြလားဟိုတခြားဟာကြည့်ကြလားအကုန်လုံးထက်တက္ကသိုလ်စာကြည့်တဲ့ကအကူညီပေးနေတာရှိတယ်စိတ်ပါလက်ပါကူတာနော်အဲ့လိုတက္ကသိုလ်မျိုးကျွန်တော်တို့ရသလားဆိုတော့အကုန်လုံးပေါင်းကြည့်ပေးပါပေါင်းကြည့်ပေးတဲ့အခါကျမှအဲ့တက္ကသိုလ်ရဲ့ဝန်ဆောင်မှုတွေအကုန်လုံးကိုသိနိုင်ဖို့ကျောင်းသားသမဂ္ဂကလုံနိုင်ရင်တော့ကောင်းတာပဲဗျာဒါမှမဟုတ်ရင်တော့ဘသူပဲလုတ်လို့ပါကျွန်တော်ဆိုလိုတာကကျောင်းသားသမဂ္ဂကဒါပဲလုပ်ရမယ်ဟိုကမလုပ်ရဘူးလို့မဆိုလို့ဘူး။ तू နိုင်သမျှလုပ်ရမယ်။အဲ့တော့အဓိကလိုအပ်ချက်ဆိုတဲ့နေရာမှာတော့ခုနကဟိုအပြင်ပကစီးပွားရေးသမားတွေဝင်ပြီးကစားတာတော့နေရာတကာမှာတွေ့ရမှာကိုကကိုနီးကိုကတူဟန်တားကြမှာပေါ့နော်။အဲ့တော့ကြံတဲ့ဟိုဆရာမပြောတဲ့ဟိုဟိုလက်ရင်းစီရွေးတာနဲ့ရွေးကောက်ပွဲနဲ့ရွေးတယ်ဆိုတဲ့ကိစ္စလည်းဒါနေရာတကာမှာတော်တော်များများတွေ့ရကြုံရပါတယ်။အဲ့တော့ရွေးကောက်ပွဲစနစ်တွေနဲ့တက်လာတဲ့အခါကျလို့ရှိရင်အဲ့ဒီလူတွေရဲ့ဆုံးဖြတ်ချက်အဲ့ဒီလူတွေရွေးကောက်ပွဲမတိုင်ခင်တည်းကသူတို့ရဲ့ကမ်ပိန်းတွေကဘာတွေလာမှာလဲသူတို့ဘာတွေယုံကြည်ပြီးတော့ဘလို့တမကဘလို့တက္ကသိုလ်ကိုတိဆောက်မှာလဲဆိုတာအဲ့တော့အလုံးနဲ့ပတ်သက်တဲ့လူပုဂ္ဂိုလ်ကိုမကြည့်တဲ့ခါကပို့ပြီးတော့ရှင်းမယ်လို့ထင်တယ်အဲ့တော့ခေါင်းစဉ်ဆိုတာမျိုးကတော့ဟိုညင်းမယ်ဆိုရင်ကျွန်တော်တို့ကဘယ်တော့မှမပြီးဘူးအလုံးသူအလုံးကဘာတွေလုံးမှာလဲသူအနာဂတ်ကိုဘလို့တိဆောက်မှာဒီတက္ကသိုလ်ဘလို့တိဆောက်မှာဒီယူနီယံကိုဘလို့တိဆောက်မှာလဲဆိုတာအဲ့ဒီမူနဲ့ရွေးနိုင်တဲ့အခါကျရင်တော့ဒီပြဿနာတွေအထိုက်လျောက်ပြေလည်မယ်လို့ကျွန်တော်ယုံပါတယ်အဲ့တော့ကျွန်တော်အချိန်ကလည်းကျွန်တော်တို့ဒီတက်မှတ်ထားတဲ့အချိန်လေးနီးလာပြီဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ online ကနေပြီးတော့မေးထားတဲ့မေးခွန်းလေးတစ်ခုရှိပါတယ်အဲ့ဒါစောစောကမေးခွန်းနဲ့လည်းကျွန်တော်တို့ဆက်ဆက်နေပါတယ်စောစောတော့တယောက်ကမေးသွားပါတယ်ဒါတောက်လျှောက်အပြေးတန်းပြောနေတဲ့ဟာပါကိုမင်းကွန်နိုင်တို့ခစ်တော်ကလည်းကြုံရပါတယ်ကျွန်တော်တို့တကတာနဲ့ဘာကတာညာကတာကွဲကြတဲ့ဟာပေါ့ကွဲကြတဲ့ဟာလည်းပြောတယ်ဒါလည်းအစိုးရကိုအစိုးရကရွေးချယ်ရှိရှိနဲ့လုပ်တာလားဒါမှမဟုတ်ရင်ကျောင်းသားတွေကပဲကွဲတာလားစသဖြင့်မျိုးစုံဖြစ်နေတာပေါ့လေအဲ့တော့ပြန်ချုပ်လို့ရှိရင်တော့ကျွန်တော်ထင်တယ်ဒီမေးခွန်းမှာတွားပြီးတော့မှချုပ်မိမယ်ထင်ပါတယ်အဲ့တော့မြန်မာပညာရေးသင်ကြားရေးစနစ်ဟာတဲ့ကမ္ဘာပေါ်မှာအဆင့်အနှိမ့်ဆုံးလို့ထင်ပါတယ်တဲ့။ဘာကြောက်ပါလဲတဲ့။အစိုးရနဲ့ပညာရေးဝန်ကြီးဌာနအနေနဲ့ဘယ်လိုပုံစံမျိုးနဲ့တွားမယ်ဆိုလို့ရှိရင်တိုးတက်နိုင်မလဲတဲ့။မိဘတွေ၊ကျောင်းသားတွေ၊ဆရာဆရာမတွေကရောဘယ်လိုမျိုးပူးပေါင်းဆောင်ရွက်သင့်တယ်ထင်ပါတယ်လဲဆိုတာပဲမေးထားပါတယ်။အဲ့ဒါဆိုရင်တော့စောစောမေးခွန်းကိုလည်းဖြည့်ပြီးသားဖြစ်မယ်လို့ဆိုထားပါမယ်နော်။ဟုတ်ကဲ့။ဒါနောက်ဆုံးမေးခွန်းလည်းဖြစ်ပါတယ်။ပြီးတော့မှကိုမင်းကနိုင်ဟုတ်ကဲ့ဟုတ်ကဲ့။ဖြည့်ပြီးတော့မှဆွေးနွေးချင်တာလေးတခါလေးဆွေးနွေးလိုက်ပါဦး။ဟုတ်ပါတယ်။အမှန်တော့အချိန်နဲ့ကျွန်တော်တို့ငဲရအောင်ပါပါ။အဲ့တော့မေကုံကတော်တော်ပြည့်စုံပါတယ်ဘာလို့လဲဆိုတော့ပညာရေးဆိုတဲ့ကိစ္စကို तू ကအစိုးရနဲ့ဝန်ကြီးဌာနကိုသာပုံမချထားဘူးဒါကိုအကောင့်ထဲပေါ်ရမယ်ဆရာမိဘအကြောင်းသားပါ तू တွဲပြီးတော့ तू ပြောထားတယ်ဒါတော့ကျွန်တော်မေကုံရှင်ကိုအတိမတ်ပြုတယ်ပေါ့နော်နောက်တစ်ခုကကြတော့ policy ကိစ္စလားအကောင့်ထဲပေါ်တဲ့လူကိစ္စလားတချို့ဟာတွေကတချို့တွေက policy တွေကချိန်ပြီးသွားပြီဗျဖြစ်တင်ဖြစ်ထိုက်တဲ့ပုံစံကိုချမှတ်ပြီးသွားပြီဒါမဲ့အဲ့ဒါကိုအကောင့်ထဲပေါ်တဲ့ရန်တရားကပြဿနာရှိတယ်အဲ့ဒီရန်တရားကခောက်ယိုးကျိုးနေတဲ့လူတွေအများကြီးရှိတယ်အဲ့ခါကျတော့သူတို့ကတကယ်မယုံတာလည်းပါတယ်မစားသာဘူးလို့ထင်တာလည်းပါတယ်အမျိုးမျိုးရှိတယ်ဗျာအဲ့တော့တကယ်မယုံတာဒီဖြစ်တယ်ဘာပဲဖြစ်ဖြစ်သူတို့အလဲအလတ်ဒီမှာဂျားကရန်ရားတွေပညာပြနေသူကြီးမအောင်မြင်နိုင်ဘူးဗျအဲ့တော့ဟုတ်ပြီသူ့ကိုလည်းအပြစ်မတင်နိုင်ဘူးသူ့ဘာဖြစ်လို့လဲမယုံလို့ဟုတ်ပြီမယုံလို့ဆိုရင်သူ့ကိုယုံတဲ့အထိ policy maker ကရှင်းပြရမယ်ဗျအ
အဲ့ဒီအကောင့်ထဲပေါ်မဲ့ရန်တရားမှာအရေးကြီးတဲ့ပင်ညာနေအစိတ်အပိုင်းတွေကိုခေါ်ပြီးတော့အခုပြောင်းတဲ့အခုဥတီနေတဲ့ trend ကဘာလဲအခုသွားမဲ့ပုံစံကဘာဖြစ်တယ်ဘာကြောင့်ပြောင်းရတယ်ပြီးအကျိုးအမြတ်ကဘယ်လိုဖြစ်လာမလဲဆိုတာကိုတိတိကျကျရှင်းပြနိုင်ရင်လက်ခံလောက်အောင်ရှင်းပြနိုင်ရင်ကျွန်တော်ထင်တယ်အဲ့ဒီထဲကယာနှုံးတော်တော်များများကပေကက်ကတ်ခုနလိုမျိုးညှဉ်းဆန်တော့မှာမဟုတ်ဘူးသူယုံသွားပြီဆိုရင်သူ့ဘာအကောင့်ထဲပေါ်မဲ့လို့ကျွန်တော်မြင်တယ်ဒါကရန်တရားနဲ့ policy နဲ့ကိစ္စအဲ့တော့နောက်ဆုံးဖြစ်တဲ့ဟိုဟာကတော့ကျွန်တော်တို့ mindset change ကိုပဲလိုတယ်လို့ကျွန်တော်နားလဲဟုတ်ကဲ့ဘာဖြစ်လို့လဲဆိုတော့အဟောင်းတိုင်းစဉ်းစားရင်ကျွန်တော်တို့ဘယ်တော့မှအသိမရဘူးစဉ်းစားတာအဟောင်းလိုချင်တာအသိဆိုတော့ဘယ်တော့မှမရဘူးနော်အဲ့ဒါတော့အဲ့တော့လိုချင်တဲ့အသိဒီနိုင်ငံတကာနဲ့ရေမောင်တန်းနိုင်တဲ့ဟာမျိုးဖြစ်ဖို့ကတော့တေချာပေါက်လိုတာပေါ့ဗျာနော်အဲ့တော့တက္ကသိုလ်တွေမှာကျွန်တော်ပြန်ကြည့်လိုက်ရင်အရင်တော့ဟိုရေဘူးရချုပ်ပြီးတော့ပြောလိုက်ရင်ဟိုမိဂါမတ်တာနဲ့ဘွဲလက်မှတ်တွေထုတ်ပေးလိုက်ရတဲ့တက္ကသိုလ်တွေလည်းတကယ်ရှိပါတယ်နောက်တချို့တွေကကြတော့ဟိုဟာပေါ့ပညာရေးကဟို service လို့ဝန်ဆောင်မှုလို့လုပ်ပြီးတော့ခေါ်ပြီးတော့ဒီအဝင်းဝိုင်းဒီနေရာမှာဒီနိုင်ငံမှာဒီမြို့မှာခေါ်ပြီးတော့ကမ္ဘာအကောင်းဆုံးတွေဒုတိယမြို့ပေါ့နော်တန်းဝင်တဲ့လူတွေခေါ်ပြီးတော့လာကြသင်ချင်းတယောက်ဘလောက်လာပေးဆိုပြီးတော့လုပ်နေတဲ့လူတွေလည်းရှိပါတယ်ဒါလည်းသူဒီသူဟာနဲ့တော့အလုပ်ဖြစ်တဲ့အပိုင်းတွေလည်းတွေ့ရတယ်နောက်ဆုံးတတိယတစ်မျိုးကတော့ဘာလို့ဆိုတော့တစ်မျိုးသားလုံးအတွက်ရည်စူးပြီးတော့ဟိုတိဆောက်တဲ့တက္ကသိုလ်မျိုးလည်းတကယ်ရှိတယ်အဲ့ဒီဟာမျိုးကသူကစီးပွားလတ်လာပါနဲ့ကျွန်တော်တို့ဟိုကအတွက်မဆိုင်တော့ဘူးဗျစွတ်ချေကြိုက်ချင်းကြိုက်ချင်းနဲ့မဆိုင်တော့ဘူးပတ်စံအရာသူအမျိုးသားရဲ့စီမံကိန်းတွေကိုအကောင့်တွေပို့ဖို့သွားနေတာမျိုးရှိတယ်အခုဒီကနေ့ဖြစ်နေကြတာမယုံကြည်မှုတွေကအခြေခံတာလည်းတိတ်ပါတယ်အဟောင်းတွေအရင်တော့ကျွန်တော်တို့အကွဲတွေကြီးပဲတင်ပေးခဲ့တယ်အဲ့တော့နောက်ဆုံးပြောရရင်တော့ဒီကနေ့ဒီချိန်မှာကျွန်တော်တို့အဓိကနဲ့တာမညာဘာလဲဆိုတာတော့ဝိုင်းစဉ်းစားကြရအောင်ပါကျွန်တော်တို့ဒီ issue တွေတက်လာတိုင်းကွဲကြတယ် issue တခုတက်လာတဲ့ထပ်ကွဲတယ်ထပ်ကွဲတယ်ထပ်ကွဲတယ်ကျွန်တော်ကတော့စဉ်းစားတယ်ဗျကျွန်တော်တို့ပန်းနိုင်ကိုမျက်ချင်မပြတ်တဲ့ပုံစံနဲ့ကျွန်တော်တို့သွားတင်တယ်လို့ထင်တယ်ကျွန်တော်တို့ညင်းကြပြီဆိုရင်ရင့်ကျက်မှုဘယ်လောက်ရှိလို့လဲပေါ့အဲ့ဒါလေးတွေပါကျွန်တော်ထည့်ပြီးတော့စဉ်းစားကြည့်နေเนาะနောက်ဆုံးဒါပါပဲကျွန်တော်ဟိုခြုံပြီးတော့ပြောလိုက်ရင်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကွန်မန့်ကိုနိုင်ပါအဲ့တော့ကျွန်တော်တို့နောက်ဆုံးကတော့ကာတွန်းဆရာလှည့်ပြပါတယ်ဆရာတော်တို့ဆရာစိုးတော်ရဲ့အလှည့်ဖြစ်ပါတယ်ဆရာစိုးတော်ကျွန်တော်ဒီနေ့ဆွေးနွေးရတာဟာကိုကာတွန်းနဲ့ရေးဆွဲထားလေးကြည့်အောင်ကျွန်တော်ခေတ္တိုင်းမှာတော့အကြောင်းသားတွေကနိုင်ငံတော်ရဲ့အပြောင်းလဲတွေပေါ့เนาะဥဆောင်ခဲ့တဲ့အခါမှာသူကနောက်မကြဘူးပေါ့ဟို20ရာစုမှာလေဟာပေါ့ဥဆောင်စဲပဲပေါ့ဘလောက်ဥဆောင်တယ်လဲဆိုရင်ခေါတောင်းလည်းရောင်စုံတော့တမကလည်းရောင်စုံပေါ့ဒီကြောင်းတခါတာတရားတပုတ်ဆန်းဆိုလို့ဖြစ်နေတာပေါ့ဒါလေးကိုကျွန်တော်ဟိုအပြုသဘောတင်ပြပေးတာပါဟုတ်ကဲ့ခေါတောင်းလည်းတစ်ကောင်နဲ့ဖြစ်စေရင်ပါဟုတ်ကဲ့ကျေးဇူးများတင်ပါတယ်